တစားငန်းနေကမရိကန်သားမိနှစ်ယောက်ကိုဟာမတ်စ်တို့ပြန်လွှတ်ပေးတယ်လို့သိရပါတယ်။အစ္စရေးကိုဟာမတ်စ်လက်နက်ကိုင်ဖွဲ့တွေနေဆက်ဖြတ်ကျော်ဝင်ရောက်တိုက်ခိုက်တဲ့လူငယ်နှစ်ပတ်ခေတ်ကဂါဇာမှာထိန်းသိမ်းခံရရတဲ့အမေရိကန်တစားငန်းအုပ်ဖြစ်တဲ့မိခင်နဲ့ဆယ်ကျော်သက်အရွယ်သမီးတို့ကိုဟာမတ်စ်ဘက်ကတောက်ချနေကပြန်လွှတ်ပေးခဲ့ကြောင်းအစ္စရေးဆိုရကပြောပါတယ်။အဲ
ဒီလိုလာသူတွေဖြစ်ပါတယ်လက်ရှိမှာအမေရိကန်စံငယ်ရောက်နေရာလောက်ကိုဟာမာဘတ်ကဖမ်းဆီးထားဆဲဖြစ်ပါတယ်ဒီလိုလာသူနှုတ်ကိုလူသားချင်းစာနာထောက်ထားလို့လွတ်ပေးခဲ့တာဖြစ်ကြောင်းနဲ့ကတ္တာအစိုးရကိုလွှဲပြောင်းပေးခဲ့ကြောင်းဟာမတ်ကပြောပါတယ်တခြားဖမ်းဆီးခံထားသူတွေမိသားစုဝင်တွေကလည်းခုလူမျိုးလာမှုကိုကြိုးဆိုပြီးကျန်သူတွေကိုလွတ်ပေးဖို့တောင်းဆိုကြပါတယ်ဣသရေလနဲ့ဟာမာကြ
ဒီနေ့အချိန်မရွေးကျူးကျော်ဝင်ရောက်နိုင်မဲ့အခြေအနေမှာပဲအစ္စရေးဘက်ကဂါဇာကမ်းမြောင်မှာညပိုင်းလေကြောင်းတိုက်ခိုက်မှုတွေတောက်ကြနေကထပ်မံဖြစ်လုပ်ခဲ့ပါတယ်။နောက်ပြီးတော့ဒုံးကျည်နဲ့တိုက်ခိုက်ခံမှုတွေရှိနေတဲ့အစ္စရေးနိုင်ငံမြောင်ပိုင်းလေဗနွန်နဲ့အနီးကအစ္စရေးမျိုးတော်ရှာမိုနာကယုံနေလူတူကိုရွှေ့ပြောင်းဖို့စီစဉ်ထားတယ်လို့အစ္စရေးကကြေညာပါတယ်။လောလောဆယ်အထိ ဣသရေလ်ဟာမတ်စ်ရဲ့ပြည်ပကတွင်ဣသရေလ်ဘက်ကထောင်၄၀၀ကျော်သေဆုံးခဲ့ရပြီဖြစ်ပါတယ်။တခါဂျေရုဆလင်ကိုရောက်နေတဲ့ပြည်ထောင်စုကြီးချုပ်ရရှိစနက်ကဣသရေလ်သမ္မတအိုက်ဇက်ဟာဇွန်နဲ့တွေ့ဆုံရမှာဣသရေလ်ခုခံကာကွယ်ပိုင်ခွင့်ကိုပြည်ထောင်ကထောက်ခံရည်တည်ကြောင်းပြောပေမဲ့ဂါဇာကမ်းမြောင်ဒေသခံတွေကိုကူညီပေးဖို့လိုအပ်ကြောင်းသူကလေးပေးပြောပါတယ်။ပါလက်စတိုင်းနေဟာမတ
ဒီကုမ္ပဏီတွေဂါဇာကိုရောက်ရှိဖို့မဖြစ်မရှိမဖြစ်အသက်တမျှအရေးကြီးပါတယ်လို့နေဆက်ဒေသကိုကိုယ်တိုင်ရောက်နေတဲ့ကုလသမဂ္ဂမြို့ချုပ်ဂူဒါရက်ကပြောပါတယ်။ ရုရှားကောင်းဆောင်ဗလာဒီမာပူတင်ရဲ့မူဝါဒနဲ့ဟာမားရဲ့လောက်ရကိုနှိုင်းရှင်ပြောသွားတဲ့တမဂျိုးပန်ရဲ့စကားကိုလုံးဝလက်မခံနိုင်ဘူးလို့ရုရှားဘက်ကကန့်ကွက်ပါတယ်။ရုရှားကောင်းဆောင်ဗလာဒီမာပူတင်ရဲ့မူဝါဒတွေနဲ့ဟာမားရဲ့လောက်ရကိုအတူတူနှိုင်းရှင်ပြောသွားတဲ့အမေရိကန်တမဂျိုးပန်ရဲ့စကားကိုရုရှားဆိုရကလက်မခံကန့်ကွက်ကြောင်းဗလာဒီမာပူတင်ရဲ့ပြောခွင့်ရပုဂ္ဂိုလ်ဒီမီ
Bota, Washishin, and Pobiani, down to me, she best go up your body. Megan Sue and Nanga, I want Jama, Russia, Wall of Putty and Loya de Gube, some of your Wusuni with Tedon Joni de Lusovare. Tabi, Autobus of Winnie, my yogurt, Jomani, and Mego, Nahonji, Eddie Megoma, a jumper harmless, the Anashi Putty Ham, but do me that change of Mugo. Goes up, you live me. 89年的节目公司过偏西进的一位这个都被了表格了。安娜先要讲法方法，那有没有表述多少吧？这路表述多少个？我下不个谁做你吧嘞？每个人那个几个单位第二没搞上都五年呢？谁看咱们那么表定不了？Dimitri Even then, any of your mother, bloody Mabudi, Yogi, and Pogo, Dimitri Pesco, up your body. Tabby, she lay by ma. Ninja's a genus and now, but a mouth on Saturday, Pioga, Tamra Putti, Pidelo, Piovare, Tamra Puddinga, she lay by ma. Israel Doga, Mimiko, Cook and Cabwe, Pango, Talk and Bimele, Kaza Gamon, Didaga, Yadapi to the go Tikaima, Loa, Taha, Lapa Jizia, Kesam Hobulo, Pioga, ha. Tamra put in Melu Biovare, Taja Dimitri Pesco, Tamra put in Haninja ego, Lula the Walla Tales in Biovare, Tabi, Ukraine or Taidaha, Ukraine Nazi, Soyago, Chochavo, Russian in a two sister ego, Sinura Pibi, Hamas Doga, Israel Taidaha, Dagaro, a Jamba Mutuku, Juluna Pillo, a chain in a chain carbon that you metuni, metuni jaw, no one metuni da Yanakugo, American gar. มองเนี่ยนักกู้สวยจัดเต็มอยู่ดอกเปียวตัวละผิดจอแทบตัวเปียวสุกเก็บไว้เมื่อไงลูกดอกมาข้าจะสบายยังคงต้องสู้ดูเรื่องแพ้ขนาดใหญ่เลยสมัยเมื่อไงงั้นว่าฉันนั้นชิลลูกดอกเศร้าเลยมาข้าจะสบายเพียงแค่ยังเสบุท่านจะไม่บีโรเคบีต้องสู้เสนาบยาเร่
ကျူးတက်ကြွားလို့ရသူတွေဖမ်းဆီးခံရကြောင်းအယ်ဂျာစီးယားကဖော်ပြပါတယ်ထိုင်သမိတ်မှာပါဝင်တဲ့ဂျူးလူမျိုးတွေကပါလက်စတိုင်းလို့ပေါ်အစ္စရေးရဲ့ဖိနှိပ်မှုကိုစတင်ကြောင်းဆန္ဒပြခဲ့ပြီးအဲ့ဒီဆန္ဒပြမှုမှာလူငယ်ရခံဖမ်းဆီးရတယ်ခံရတယ်လို့ဆန္ဒပြမှုကိုဦးဆောင်တဲ့ဂျူးရစ်5 for Peace Program ပြောပါတယ်ဆန္ဒပြမှုမှာပါဝင်တဲ့ဂျူးလူမျိုးတွေကဂါဇာကိုတိုက်ခတ်နေတဲ
တရုတ်ရဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်မှုတည်တည်တတတိုးပွားလာတယ်ဆိုပါတယ်တရုတ်ဟာပြီးခဲ့တဲ့နှစ်အတွင်းနျူကလ িয়ার လက်နက်တုံးမြင့်ထုတ်လုပ်ပြီးလက်ရှိမှာနျူထိပ်ဘူးအားထိပ်ပိုင်ဆိုင်လာပြီးတည်တတတိုးပွားလာကြောင်းအမေရိကန်ကပြောပါတယ်ဟာမာရိုဆာနေတိုင်ခိုင်တဲ့အော်ဒူဘာခုံးရက်ကလေးကအစ်စရေးဟာလူဦးရေနှစ်တသမာ၃၀%ကဇာကမ်းမြောင်းတွေတောက်ကိုစစ်တပ်နဲ့ပိတ်ဆို